မွန်လူမျိုးတို့ဟာလူမျိုးကြီးဖြစ်တာနဲ့အညီဘာသာရေးရိုးရာအလှူဒန်းပွဲတွေအများအပြားရှိပါတယ်အဲ့ဒီတွေကမှတစ်တီးတစ်ထောင်စီမီတစ်ထောင်ဘန်းထောင်လှူဒန်းပွဲဟာစိတ်ဝင်စားပွဲရာထူးခြားတဲ့ပွဲပါဒီပွဲဟာဆိုရင်စိတ်ဒရဒူတလို့ခေါ်တဲ့လှေကြီးပေါ်ကိုတစ်တီးတွေစီမီတွေဘန်းတွေအပြင်မုံမျိုးစုံတွေပါလာတင်ပြီးလှူဒန်းပူဇော်ကြတာပါဒေသခံမုံတို့ပြောကြချက်ရရှင်ဗုဒ္ဓဂေါတမထေရဟာတီလင်္ကာခေါ်တီဟိုမှာပိရကစာပေတွေကိုဘာသာပြန်ပြီးနွန်းထာနေကိုလှေကြီးနှစင်းနဲ့ပင်လေဖြတ်တဲဆောင်လာရမှာစိတ်ရဒူဒလို့ခေါ်တဲ့လှေဟာရေလမ်းကြောင်းမှာပြီးပျောက်သွားတယ်လို့ဆိုပါတယ်ပျောက်သွားတဲ့လှေကြီးပြန်ရောက်လာစေဖို့ရည်မှန်းကမင်းနဲ့ပြည်သူအပေါင်းကလှေတစ်စင်းပေါ်တီးတွေတင်ဘန်းတွေတင်စီမီးတွေထုံးညိပူဇော်လို့ရေမှာမျောပါတယ်အဲဒီကစခဲ့တဲ့ဓလေဟာအခုအချိန်တိုင်းပါပဲဒီပါဠိဘာသာကနေပြီးတော့မွန်ဘာသာကိုဘာသာပြန်တဲ့အကျော်မော်ပေါ့ဒီခုချိန်ထိဒီပိဋကစာဟိုစာပေထဲမှာဆိုအမှန်တန်ကြော်ကြတဲ့ရှင်ဗုဒ္ဓဂောသကနေပြီးတော့တီဟိုမှာဒီပါဠိအထက္ခဋ္ဌတွေကိုသူကမွန်ဘာသာပြန်ရင်းနဲ့ဒီအဲ့ဒီပိဋကတော်တွေကိုတင်ပေါ်နဲ့ပြန်တင်လာတာပေါ့တင်လာတဲ့အခါကျတော့ကျွန်တော်တို့ဟန်တော်ရီနေပြည်ရောက်တဲ့အခါကျတော့အဲ့ဒီမှာဟန်တော်ရီပြည်သားတွေကနေပြီးတော့၃အမ်းမှာဟိုပန်းတစ်ထောင်စီမီတစ်ထောင်အဆိုးတစ်ထောင်တတိတစ်ထောင်ပေါ့အားလုံးတစ်ထောင်တော့ဟိုပစ္စည်းတွေနဲ့ပူဇော်တက္ကရာပြုတာကောဇာတကရီ638ခုနှစ်ဓမ္မစီရီမင်းလက်ထက်မှာမွန်တန်ကတော့44ပါးကိုယာမတူတာနဲ့စိတ်ဓာတ်တူတာဆိုတဲ့လေတင်မော20နဲ့တီရီလင်္ကာကိုစီလွတ်ခဲ့ပါတယ်မွန်တန်ကတော့44ပါးဟာအနုရာရမြို့ကကလျာဏီတိန်တော်မှာတင်ထက်ကြပြီးပိရိကတ်စာပေတွေနဲ့တူပြန်လာခဲ့ကြရာစိတ်ဓာတ်တူတာတင်မောဟာမုံနိုင်မိရေချောင်းမှားသွားလို့ဟန်တာဝရီကိုအချိန်မီပြန်မရောက်နိုင်ခဲ့ပါဘူးဟန်တာဝရီကိုမဆိုင်တဲ့အခါကျတော့ဒီရာမဒူတစည်းပဲဟန်တာဝရီကိုပြန်ဆိုင်သွားတဲ့အခါကျတော့နောက်ပိုင်းကျမှအဲ့ဒီကပြည်သူပြည်သားတွေကဒီစိတ္တရဒူတကိုသူတို့အမှဟိုပူဇော်ပတ်တာပေါ့ရှင်ပြောရရင်ဟိုဘုရားကုံတော်တရားကုံတော်သံဃာကုံတော်ပတ်တာပြီးတော့အစီမီတစ်ထောင်ပန်းတစ်ထောင်ဆိုးတစ်ထောင်ပေါ့အမှဒီကမ်းခြေမှာတင်ပြီးတော့အဲ့ဒါဒီကျွန်တော်တို့ဒီစိရဒူတရှိတဲ့ဘက်ကိုယူမှန်းပြီးတော့ဒီတို့စိတ်ထဲမှာကိုတရာတရားနဲ့ပေါ့ပြန်ရောက်မဆိုတဲ့ဇောနဲ့တို့ရပတ်တာတခါကြာနောက်မကြဘူးဒီစိရဒူတကကျွန်တော်တို့အဲ့ဒါဆုံးတော့တင်လာကဒီကျွန်တော်တို့တော်သလင်းလာပြီနေစိရဒူတပြန်ရောက်တာကလက်စုပ်လျက်နေမှာဟန်တာဟူဒီနေပြီးတော့ကိုလာပြီးတော့စိုက်ကတ်တယ်လူတန်းပူဇော်ထားတဲ့တတိတွေပန်းတွေစီမီတွေကိုနောက်တစ်နေ့မနေ့အစောမှာလေကြီးနဲ့ရေမာမျောကြတယ်ဆိုပေမဲ့အဲ့ဒီဓလေ့ဟာတချို့နေရာတွေမှာတော့ကြံရှိတော့ပြီးတချို့နေရာတွေမှာတော့ပြန်လည်ပြူတန်းမှုတွေလုပ်ကြပါလေ။အိုမနေ့ဖန်မနေ့အတွက်အာယုံတက်တဲ့ခါကြရင်တော်တော်ဗုဒ္ဓကိုဗုဒ္ဓဖရာရှင်နဲ့တကွဟိုဟာပေါ့ဟိုတန်ဃာတော်အရှင်သူမြတ်တွေပေါ့ထိုက်တိသလိုကျွန်တော်တို့အမှဟိုဟာပေါ့ဖုံးလို့ရအောင်ကျွန်တော်တို့ပြင်ဆင်ပြီးတော့ကြံတဲ့ဟာတွေကြတော့ကျွန်တော်တို့အမှဘာလို့ပြောမလဲဆိုတော့ပရိယတိစာပေပို့ချနေတဲ့ဖုံးတော်ကြီးเจ้าတွေနောက်ပြီးတော့ကျွန်တော်တို့ပฏิပတ်တိလုပ်နေတဲ့ကျွန်တော်တို့မှဖောက်တော်ရသူလို့ပုံစံမျိုးတာဝရိညာเจ้าဆို10ရက်စခန်းရှိတယ်အဲ့10ရက်စခန်းတွေမှာကျွန်တော်တို့အားလုံးဝေပြီးတော့အားလုံးလိုက်လှူပစ်လိုက်တာတည်းအဲ့ဒီအင်းကြီးတွေရှိတဲ့နေရာဆိုရင်တို့အဲ့မှာလှေကိုတို့ညောတာပေါ့အရှင်ပြောရရင်အဲ့ဒီအတိုင်းပဲလေဒါကတော့ကျွန်တော်တို့ဟိုဟာပေါ့ဒီဒေတာကိုလိုက်ပြီးတော့တို့ညောတဲ့ဟိုဟာတွေရှိတယ်ကျွန်တော်ဈင်းကြိုက်လို့မျိုးအဲ့မှာဆိုတို့မှရှိတယ်ဟုတ်ကဲ့ဘာကျွန်တော်ကရေပြဲကျဲရတယ်လေဟိုပါမကကျုပ်ဆရာတော်နာမလာပြီးဝန်တာပြောသလိုကျွန်တော်ရဲ့ဘာသာကိုပြပွားအောင်ဒါကိုကျွန်တော်တို့ရည်ရွယ်ပြီးတော့လှုပ်ချင်အားဖြင့်ကုသိုလ်ကောင်းမှုတွေဖြစ်မယ်ဆိုရင်ဒါကောင်းတဲ့အလုပ်ကြီးပဲမွန်လူမျိုးတို့ရိုးရာ
the beat town to Dambi, Yemio Jare Puerio, Mumbine Nia Nan Yama, Missing Tolin Ladi Nidai, Queen Jaya Mali, Kipa.